စကိုင်းတိုင်းထက်ပိုင်းတမှုခရိုင်ထဲမှာရှိတဲ့ခံပန်းမြစ်ကိုတော်လိုင်းမဟာမေပူပေါင်းတပ်ဖွဲ့တွေတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့တမှုခရိုင်တရင်တက်ကဒီကနေ့ပြောပါတယ်။စစ်ရေးကမတည်ငြိမ်သေးပဲစစ်ကောင်စီကခံပန်းမြစ်တွေကိုပုံချမှာဆိုလို့ဒေသခံတွေကိုစစ်ဆောင်တဲ့နေရာမှာကောင်းမှုစွာထားထားပြီးစစ်ကောင်စီတပ်ရဲ့ခံဖက်စကန်ကုန်ဝတီတုတ်စကန်နှစ်ခုသိမ်းပြီးပါပြီလို့တမှုခရိုင်တရင်တက်ပြန်ကြားရေးတာဝန်ရှိသူကမဲကောင်သတင်းဌာနကိုပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာန MOD ကလည်းခံပတ်မျိုးတင်ပိုက်ခံရမှုကိုအတည်ပြုထုတ်ပြန်ခဲ့ပြီးစကိုင်းတိုင်းတမှုခရိုင်တမှုမျိုးနယ်ခံပတ်မျိုးကိုအမှတ်တင်စစ်သည်သာတမှုခရိုင်ကုတ်ကဲမှုအစီအစဉ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပြည်သူ့ကာကွယ်ရေးတပ်မတော် PDF ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖားနဲ့တော်လှန်ရေးအဖွဲ့တွေကဒီကနေ့မနက်ပိုင်းမှာအပြေးဝတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်ဒီကနေ့မှာတော့ခံပတ်မြို့ကိုသိမ်းပိုက်နိုင်လာကြောင်းခံပတ်ကနေတဆင်ဆက်သွားရမယ်ပန်းတာနဲ့တမှုမြို့တွေကစစ်ကောင်စီစခန်းတွေအတွက်မြေပြင်ထောက်ဖို့လမ်းကြောင်းတွေပိတ်ဆို့သွားပြီလို့ဒေသတွင်းသတင်းရင်းမြစ်တွေကဆိုပါတယ်။အဆိုပါမြို့သိမ်းတိုက်ပွဲတွေနှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိခဲ့ပြီးစစ်ရေးအခြေအနေမတည်ငြိမ်သေးတာကြောင့်လက်ရှိချိန်မှာခံပတ်မြို့တွင်ရက်ွက်တစ်ကနေ၄ထိမှနေထိုင်တဲ့ပြည်သူတွေကိုစစ်ဆောင်ခိုင်းထားပြီးနေရဲစွန့်ခွာရတဲ့စစ်ဆောင်၄000ဝန်းကျင်ကရှိရလို့သိရပါတယ်။နိုဝင်ဘာ3ရက်ကစတင်ခဲ့တဲ့တိုက်ပွဲတွေတွင်စစ်ကောင်စီကခံပတ်မြို့ကလူနေရပ်ကွက်တွေကိုလေကြောင်းကပုံကျဲတိုက်ခိုက်ခဲ့လို့ပြည်သူတွေအနေနဲ့ဇက်လင်ရင်လာရင်အင်ပြင်ထွက်မကြည့်ပဲအိမ်တွင်းခိုင်ခန့်တဲ့နေရာမှာပုံနေကြဖို့ရပ်ဖွဲ့အဖွဲ့စည်းတွေကသတိပေးထုတ်ပြန်ထားပါတယ်။ခံပတ်ဒေသတွင်တိုက်ပွဲပြင်းထန်နေရာကြောင့်အနီးတစ်ဝိုက်မှာရှိတဲ့ကျေးရွာနေဒေသခံတွေလည်းဘေးလွတ်ရာတိမ်းရှောင်နေရတယ်လို့သိရပါတယ်။ဒီကနေ့မနက်မှာခံပတ်မြို့တွင်နေမြေလုံးချုံရေးအတွက်ရှင်းလင်းမှုတွေဆောင်ရွက်နေပြီးအပိသက်သိမ်းယူနိုင်ခဲ့တာဖြစ်တယ်လို့ MOD ကဆိုပါတယ်။အမတ်တီစစ်သေးတာ C3C ရဲ့အစီအစဉ်နဲ့ KIAC ဦးကြီးချုပ်ကစစ်သေးတာမှုအဖြစ် KIA အရာရှိများကခရိုင်ကုတ်ကဲရေးမှုများအဖြစ်တာဝန်ယူပြီး PDF တပ်ရင်းတွေနဲ့ပကဖအဖွဲ့တွေကိုလေ့ကျင့်ပြုထောင်ကအနီးကပ်ကုတ်ကဲမှုရယူထားတဲ့စစ်သေးတာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့နေ့မှာ၃ရက်နေ့မနက်ပိုင်းကစတင်ပြီးဟုံမလင်းတမှုကလေးကလေးဝကောလင်းဝင်းတုံကျုံလာမြို့နယ်တွင်နဲ့မကွေးတိုင်းခံကောမြို့နယ်ကစစ်ကောင်စီတက်စကန်နေတဲ့ရေစကန်တွေကိုတပြိုင်တည်းဝင်ရောက်စီးနှင်သိမ်းပိုက်နေရလို့အညကြီးအစိုးရကောက်ွေးဝင်းကြီးဌာနကထုတ်ပြန်ထားပါတယ်။